အခုဆိုတော့ကျွန်တော်အသိတုံးရရှိတဲ့ကိုရှိုင်းအောင်ဝိုင်းရငါဖြစ်ပါတယ်အခုတည်းကလည်းကြည့်ပြီးပါခင်ဗျာဆက်ပြီးတော့ဒီဒီကောင်းကဏ္ဍမှာအသိနဲ့ရရှိတဲ့ကိုဟင်းချက်အောင်ဟာဖိတ်ခေါ်အပ်ပါတယ်ခင်ဗျာစကလုံးစုရချီးမြှင့်ပေးပါတော့အချက်မြန်မာပြည်တပုံတင်ဥက္ကရာဦးစစ်သွေးကျော်ဟာအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကိုစိုးမောင်မောင်စောဟာဖိတ်ခေါ်အပ်ပါတယ်ခင်ဗျာနှစ်သိမ့်တယ်ဖြစ်ပါတယ်ဆက်လက်ပြီးတော့ဒီရမပါတော့လေဒီနေ့နာမည်ချင်းမှာ sorry ပါကောင်းပါပါတော့ဒီအိန္ဒိယနိုင်ငံမှာတရားစီရရှိတဲ့ကိုချင်းမောဟာစုလက်နိုင်ရယူလာလေးစားပြီးတော့ပါတယ်ဒီအစချင်းနဲ့ပြောအခုတည်းကချင်းပြီးပါဦးခင်ဗျာတရားစီရရှိတဲ့ကိုချင်းမောပါတယ်စကလုံးစုရချင်းပြီးပါတော့ကျောက်စဲတပုံသိန်းကဦးမြင့်တန်းအောင်โอเคကျွန်တော်ဒီခီးကောင်းကဏ္ဍမှာဒုတိယဆိုရရှိတဲ့မတ်မီမီကိုလေးအားဖိတ်ခေါ်ပါတယ်ခင်ဗျာလက်ပုံလေးနဲ့ချိန်ပေးပါအောင်ခင်ဗျာဆက်လက်ပြီးတော့ဒီခီးကောင်းကဏ္ဍမှာပထမဆုရရှိတဲ့ကိုချစ်ဦးဆွေစိတ်ချအားဖိတ်ခေါ်ပါတယ်ခင်ဗျာအခုလိုစုများအချင်းမြင်ပါတော့သူကလေးစားကျိုးရေးကြည့်လို့ရှိပါတယ်ခင်ဗျာ